ยาวมิงลาวะเขมียะฉันว่าสาหิษมอนเดินทางกันนกกูวะเขมียะวุจคุณาก็พิจารณาถ้ามาดีดีอะไรจำรอนี่เนี่ยดิลูมิวสังเวชดิลูสังนี่อะไรก็ชิการุบรีกูเนี่ยไม่เยี่ยงอย่างบ่เนาะชิการุบรีเทนี่ก็วิสังชาพูเลยตาวันชีเจตัวตารีจำมาพูสูเลยยูเอเจเนี่ยลูเดลูฉันว่าน่าเลวเลยสุรอกาหูชิการุบรียาสูเนาะจำรอนี่เนี่ยเลยชิการุบรีเทนี่ก็วิสังชาไม่ลูพิจารณาตัวหูคู่ว่าสู้ยินดีจ้าราบอลีสู้ยินดีจ้าดูสิอาวุธตำรวจนี่เนี่ยอาณาติมาลาสุรามีสู้ยินจ้าราสิโรหัวโจกเจ้าบงยาสุนชนรู้ว่าตำรวจนี่เนี่ยอาณาไม่ติมูลุไม่อยู่ลุยามละขมิ้นไม่ยาวะชนรู้เจ้าเลยทำมาปาวิดาพิเดตตำรวจนี่เนี่ยตาพอดีบงเชี่ยงอุบลีปาวินตีเจอุบลีเนี่ยตีเจอุบลีเนี่ยวะชนรู้ว่าไล่หน้าประมาณเจ็ดบาทพอดีบงเชี่ยงอุบลีปาวินตีเจอุบลีเนี่ยไล่หน้าประมาณเจ็ดบาทကျွန်တော်တို့ဒီမလို့စနစ်ကိုမရင်းရိုင်နိုင်ဘူးဖွဲ့စည်းပုံအခြေခံဥပဒေပါဝင်တည်ဆဲဥပဒေများမှာလေ့လာကြည့်ရင်ပြောနိုင်ပါတယ်ကျွန်တော်တို့အနေနဲ့ပြောချင်တာကတော့ခမောက်ကိုတမတော်အနေနဲ့နိုင်ငံတော်တောင်းယူမယ်လို့လည်းယူမယ်လို့လည်းမပြောဘူးမယူဘူးလို့လည်းမပြောဘူးကျွန်တော်တို့ပြောနိုင်တာဖွဲ့စည်းပုံအခြေခံဥပဒေအပါဝင်လက်ရှိတည်ဆဲဥပဒေများကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့မဆန့်ကျင်ပဲကျွန်တော်တို့လိုက်နာဆောင်ရွက်သွားမှာဖြစ်တယ်တရင်စာရှင်းပွဲမှာတမ်မတော်ပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်ဇော်မင်းထွန်းကိုတရင်ဌာနတစ်ခုကတမ်မတော်အနေနဲ့အာဏာမသိမ်းဘူးလို့ပြောနိုင်ပါသလားလို့မေးမြန်းခဲ့ရမှာအဲ့ဒီလိုမမှတ်ယူနိုင်ဘူးလို့ပြန်လည်ဖြေကြားခဲ့တာနဲ့ပတ်သက်ပြီးတရားလွှတ်တော်ရှင်တွေဦးကြီးမြင့်ကတော့တမရရဲ့ခွင့်ပြုချက်မရဘဲအာဏာသိမ်းလို့မရနိုင်ကြောင်းပြောပါတယ်တမရနေပြီးတော့ကာလုံခေါ်ပြီးတော့အတ်မှသူကရပါဘူးပထမတစ်နှစ်ရမယ်နောက်ယူကော့ဘွဲတွေသူကဦးစီးပြီးယူကော့ဘွဲကော်မရှင်ခမယ်ပြန်လုပ်မယ်နောက်တစ်ခါမပြီးရင်6လနောက်6လအဲ့သူတို့ကအဲ့လုံလုံလုံးကြီးကိုကြော်ပြီးတော့ပြောနေတာသူတို့ပြောသလို25ဆလုံးနဲ့တတ်မတော်ကဒါလိုက်အာနာထိန်းတာသိန်းတာလုံးလို့မရဘူးဒါဥပဒေရကိုဘသာကိုအတိတ်ပဲဖွင့်ပြီးတော့ကိုလှုပ်ချင်တာလုံးလို့မရအဲ့ဒါဆို2008အခြေခံမှုတွေကိုချိုးဖောက်ရအောင်အဲ့တော့သူတို့ကဘာလုပ်ရမလဲဆိုလို့ရှိ25နဲ့ဆရသိန်းလို့ရမရဆိုတာကိုအခြေခံဥပဒေဆိုင်ရာခုံရုံးကိုသူတို့အဆုံးပြတ်ခံယူရအခြေခံဥပဒေဆိုင်ရာခုံရုံးမှာလည်းကာကွယ်ဥပဒေချုပ်ကတင်ပြခွင့်မရှိဘူးဘသူကတင်ပြရမှာလဲဆိုတော့ကာကွယ်ရေးဥပဒေကလွတ်လိုက်တဲ့တပ်မတော်ဒါလွတ်တော်ကိုယ်စားလှယ်ဆယ်ရာခိုင်နှုန်းကတိုင်းပြည်ရဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေကဘောင်တွင်းကသိမ့်ဝင်ရှိမရှိအဆုံးဖြတ်ပြီးပါဆိုသူတို့ကလွတ်တော်ဥက္ကဋ္ဌအနေနဲ့စစ်တင်မယ်ပေါ့တင်လိုက်တဲ့ခါကျတော့ရှီကောင်ဥပဒေကုံပြုံရောက်သွား122ရတရားစိုးရရင်ဒါသေတံကျွမ်းတံထိုက်နိုင်တဲ့အမှုမျိုးအစားဖြစ်တယ်ဘာဖြစ်လို့လဲဆိုတော့တပ်မတော်ကသူတို့ကိုယ်တိုင်ကဝန်ခံထားပြီးသားတမရရဲ့လက်အောက်မှာရှိပါတယ်သူတို့ institution ကဒီလိုဝန်ခံထားတဲ့အဖွဲ့ကကျွန်တော်တို့အာဏာသိမ်းနိုင်တယ်လို့ပြောလိုက်ခြင်းဟာနိုင်ငံတော်ပုံကန်ချားနာတဲ့အပြုအမူစကားလုံးတွေဖြစ်တယ်။ဥပဒေတစ်ခုပြဋ္ဌာန်းမှုဆိုရင်ဒီဥပဒေဟိုဘာကြောင့်ပြဋ္ဌာန်းလဲဆိုတော့တစ်ချက်တရှင်းရတယ်။နော်။ပုံမှန်တူရေတကူချင်းမှလည်းသူကရည်ရွယ်ချက်တွေရှိတယ်။ဒီပုံမှန်ဒီလိုအကြောင်းအရာဆိုထားတာဘာလို့ရည်ရွယ်ပြီးရေးထားတာရှင်းလင်းချက်တွေရှိတယ်။ဒီရှင်းလင်းချက်တွေကဥပဒေထဲမှာတော့မပါလို့တော့နောက်ခါဆွေးနွေးတဲ့ထဲမှာပါလာအတည်ပြုထားတယ်ဒီအကြောင်းအရာတွေကြောင့်ဒီဥပဒေကိုပြဋ္ဌာန်းတယ်သူကတော့အကျင်းပဲဥပဒေကတော့အကျင်းပဲဒါပေမဲ့သူရဲ့အဓိပ္ပာယ်ဖွင့်ပြချက်ကအခြေအရေးရှိတယ်အဲ့တော့ဥပဒေကအငြင်းပွားစရာဖြစ်လာပြီဆိုလို့ရှိရင်နောက်ခါအကြောင်းအရာတွေကပြန်ကြည့်ရတယ်ကိုလိုသူလိုအဓိပ္ပာယ်ဖွင့်ဆိုလို့မရသူရေးထားတာဘာကြောင့်ဒီလိုရေးထားတယ်တခါအဲ့မှာတခါမြန်မာစာနဲ့ရေးတာရှိတယ်အင်္ဂလိပ်စာနဲ့ဘာသာပြန်ပြီးတော့ရေးခဲ့တာရှိတယ်ဘလို့စနစ်နဲ့ပဲရေးမြန်မာနိုင်ငံမှာပြဋ္ဌာန်းထားတဲ့ဥပဒေကမြန်မာလိုရေးသားထားတဲ့ဟာကိုပဲအတည်ပြုထားတယ်ဟိုဒါကြောင့်အခုဆိုဘာသာပြန်တဲ့ဥပဒေတွေဘာသာပြန်ပြီးတော့မင်းတို့ရေးထားတာတွေမင်းတို့တွေ့ရလိမ့်မယ်နော်ဒါလည်းမင်းတို့နားလေဖို့လိုတယ်ဒါဝင်အဲ့ဒါဥပဒေမှာအကူလျာဆွဲပြီးတော့လုပ်နေတာတွေဟာအကျိုးတဲ့အဆိုးကိုဖြစ်စေနိုင်မယ်။တမတော်ကစိုးစားပြောလို့လက်နက်ကင်ထားတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်စီကံဥပဒေကိုလေးစားလိုက်နာဖို့လိုတယ်။ဒါကြောင့်ငါတို့အနေနဲ့လည်းပြောရလို့ရှိရင်2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုကျော်လွန်ပြီးတော့မှကျော်လွန်မှုမရှိတဲ့တည်ဆဲဥပဒေအားလုံးလေးစားလိုက်နာဖွဲ့စည်းပုံအခြေခံဥပဒေကတော့ဥပဒေရဲ့မသားလောပဲ။ဒါကြောင့်ဒါဘူးတော့လေးစားနိုင်တာဘူးလူတွေလို့ဒါပြောလို့တယ်။ဒါကြောင့်ခုနကပြောတဲ့ဥပဒေကိုမလေးစားဘူးဆိုလို့မလိုက်နိုင်ဘူးဆိုရင်ဒီဥပဒေဖြတ်ပြရမယ်။ဆိုတော့အခြေခံဥပဒေဆိုရင်ဖြတ်ပြရမယ်။ဒ
ที่อุบลมาแล้วเนี่ยผมจะฟื้นฟูชีวิตเขาอุบลเช่นเดียวกันแต่จอนตัวแรกของสิ่งที่ดูอะไรที่จะคนเนี่ยอุบลจะเช่นไรได้เว้ยน้าว่าเราเคยบ้านแต่เมื่อเราแต่ละคำมาคนจะดีกว่าเนี่ยผู้ที่บุญชีวิตอุบลเช่นไรได้เว้ยเออคนที่เราชีวิตเนี่ยผู้ที่ชีวิตอุบลอ่ะแต่เอาเงินสิ่งนี้เลยอุบลที่จะอุบลนะถ้าสุดท้ายเนื่องงานยี่มาเอ็มนายี่จีเลยชีวิตอาจารย์คนนี้เนี่ยมีโน่มาเปลี่ยนรูป